ခွင်လို့ပါသခင်အတားနဲ့ကျွန်တော်ရှောင်လန်းခဲ့ပါတယ်ခိုင်မာတဲ့နှလုံးသားနဲ့သခင်ကိုမကြောက်ဖဲမိုက်ခဲ့ပါတယ်ခွင်လို့ပါသခင်ဟန်ဆောင်ပြီးတော့ဖြောင်းမခဲ့ပါတယ်ယုံကြည်ခြင်းလည်းမရှိနာခံခြင်းလည်းမရှိသခင်ကိုမျက်နှာခြင်းလည်းမရှိခဲ့ပါအပြစ်ချင်းလုံးနဲ့ကျွန်တော်ကိုသခင်သေးချစ်တဲ့နော်မထိုက်တန်တော့လေကြွယ်ဝခြင်းကိုပြီးခဲ့နောင်တလမ်းလို့သခင်သွေးဆောင်ပြီးလူသေးစိတ်သေးဖြစ်စေကကျွန်တော်ကိုပြောင်းလဲစေခဲ့